ုတင်ဆက်ပေးမယ့်သတင်းကတော့လျှက်စစ်ကဏ္ဍနဲ့လူသားရင်းမြစ်လူအမှုရှိနေရလို့ပြည်ပစက်သွေးကုမ္ပဏီတွေကတညီတညွတ်တည်းပြောကြားတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းစက်သွေးကဏ္ဍတွေတိုးတက်မြင့်မားမှုအတွက်လုံဆောင်မှုကဏ္ဍတိုင်းမှာလျှက်စစ်နဲ့လူသားရင်းမြစ်ပိုင်ဆိုင်ရာကဏ္ဍတွေအဓိကလိုအပ်ချက်ရှိနေရလို့ပြည်ပစက်သွေးဆိုင်ရာကုမ္ပဏီတွေကတညီတညွတ်တည်းပြောကြားလိုက်ပါတယ်။အခုလိုစက်သွေးကဏ္ဍမှာပြည်ပကလာရောက်ရင်းနှီးမြှုပ်နှံမှုတွေပြုလုပ်ဖို့အတွက်လိုအပ်မှုရှိနေတဲ့အပိုင်းတွေနဲ့ပတ်သက်ပြီးနေပြည်တော် MICC ခန်းမမှာစက်တင်ဘာလ10ရက်နေ့နဲ့17ရက်နေ့တို့မှာကျင်းပလျက်ရှိတဲ့မြန်မာကောနဲ့2013ရဲ့ဆွေးနွေးမှုအစီအစဉ်မှာပြည်ပဆက်သွယ်ရေးကုမ္ပဏီတွေကတာဝန်ရှိသူတွေကပြောကြားခဲ့တာဖြစ်ပါတယ်။ဒါအပြင်ပြည်ပကုမ္ပဏီတွေအနေနဲ့၎င်းတို့ရဲ့လုပ်ငန်းပိုင်ဆိုင်ရာကိစ္စရပ်တွေကိုလောက်ကန်ခွင့်ရရှိဖို့အတွက်တင်ပြရမှာဌာနအဆင့်အဆင့်ကိုအကြိမ်ကြိမ်တင်ပြနေရတဲ့အပိုင်းကိုလည်းအစိုးရဘက်ကစဉ်းစားရှုတ်ပေါက်ပေးစီခြင်းတယ်လို့ပြောကြားခဲ့ကြပါတယ်။အဲ့လိုလောက်ကန်ခွင့်ကိစ္စရပ်တွေအတွက်တင်ပြရမှုတွေကိုအခြားဘလို့နီးလန်းတွေနဲ့လောက်ကန်နိုင်မလဲဆိုတာကိုစဉ်းစားပြီးလုပ်ငန်းမြန်ဆန်ပြီးမြောက်ဖို့စဉ်းစားတင်တယ်လို့အကြံပြုထားပါတယ်။ဒါအပြင်ကျင်းပလျက်ရှိတဲ့မြန်မာကောနက်2013မှာပြည်ရင်းကနည်းပညာဆိုင်ရာကုမ္ပဏီတွေလည်းတက်ရောက်ကြပြီးလုပ်ငန်းလုပ်ကံခွင့်ရရှိထားတဲ့ပြည်ပကုမ္ပဏီတွေနဲ့ဘလို့ပူးပေါင်းမှုတွေလှုပ်ဆောင်သွားနိုင်မလဲဆိုတဲ့အကြောင်းအရာတွေကိုပါတွေ့ဆုံဆွေးနွေးလျက်ရှိရလို့သိရပါတယ်။အဓိကကတော့ဟိုအင်တာနက်အရင်နှေးနေတာပဲ။အကိုတို့ဘက်မှာဆိုလို့ရှိရင်မန်လေးကပို့ပြီးစိုးတယ်လို့အကိုတို့ကတော့သိရတယ်ဗောနော်မန်လေးမှာကိုပဲအရန်အခက်ခဲဖြစ်တာတော့အင်တာနက်နှေးတဲ့ပြဿနာပဲဖုန်းလိုင်းနေကျက်တဲ့ပြဿနာဒါတွေကိုတော့ဖြေလည်အောင်ဖြေရှင်းပေးသွားမယ်လို့ထင်ပါတယ်ဘွဲလို့လုပ်တဲ့အတွက်ဒီဘွဲကိုလာသမျှဒီ connection လုပ်တဲ့လူတွေပေါ့နော်နိုင်ငံသားတွေတော်တော်များများကိုလည်းတွေ့ရတယ်သိခွင့်ရတယ်ပြီးတော့သူတို့တွေကလည်းအမားတို့မြန်မာ company ကအော်ဒီလိုတွေလုပ်နေရပါလားဆိုတော့လေသူတို့သိတဲ့အတွက်အမားတို့ကိုသူတို့လည်းပူပေါင်းဖို့ဖိတ်ခေါ်ထားတယ်အမားတို့ကိုလည်းပူပေါင်းဖို့အတွက်အစီအစဉ်ထားပါတယ်ဟုတ်ကဲ့ပြိုင်ဆိုင်တွေပေါ်လာတဲ့အခါမှာလည်းလူတွေကကိုယ်ရွေးချယ်ခွင့်လည်းရှိပါပေါ့အရင်တော့ဆိုမှတော့မှရွေးချယ်ပိုင်းကမရှိဘူးပေါ့နော်အခုဆိုလို့ရှိရင်ဟို public ကတွေလည်းအများကြီးပေါ်လာတဲ့အတွက်ကိုယ်တိုင်းရွေးချယ်ပြီးတော့ကိုယ်သုံးနေတဲ့ဟာကိုသုံးရမယ်ဆိုတဲ့အတွက် service တွေကို company တိုင်းကပို့ပြီးတော့ကောင်းအောင်တိုးတက်အောင်လုပ်တော့မှဆိုတော့လေပြည်သူတွေအတွက်ကအကုန်လုံးကဟိုကောင်းတဲ့ဘက်ကကြီးပါပဲဟုတ်အစပိုင်းကမြန်မာကောနဲ့2013ကိုတက်ရောက်သူဦးရေ150-200လောက်သာရှိနိုင်မယ်လို့ခန့်မှန်းထားပေမဲ့အမှန်တကယ်တက်ရောက်လာကြတဲ့ပြည်ရင်းပြည်ပလုပ်ငန်းရှင်400ကျော်ရှိရလို့အခမ်းအနားကျင်းပတဲ့ capacity media company မှတာဝန်ရှိသူကပြောကြားခဲ့ပါတယ်ရှင်